မင်္ဂလာပါရှင်မင်္ဂလာပါငင်းချဲရဲ့တက်ဆုံနေမှုတွေကိုနီလန်းရှာကြောပြနိုင်ဖို့အတွက်အစိုးရငင်းချဲရဲ့ကော်မရှင်နဲ့တိုင်းရင်းသားလက်နက်ကင်တော်လိုင်းရဲ့အဖွဲ့တွေထိုင်းနိုင်ငံချင်းပိုင်မြို့မှာအလို့တဘောတရားစီတွေ့ဆုံဆွေးနွေးခဲ့ကြပါတယ်မွန်ပြည်နယ်ရဲ့ကြောင်မီတွေတုံဘီလက်မြေစက်ရုံစီမံကိန်းကြောင့်ဖြစ်ပေါ်နေတဲ့စိုးကျိုးကိစ္စတွေပေါ်တရားမျှတရေးအတွက်တက်မှတ်ဆောင်ရွက်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်အစိုးရပြတ်တန်လိုက်တဲ့မြေလွတ်မြေလက်မြေရန်တရားဥပဒေဟာဒေသခံတွေရဲ့မြေယာကိုတရားဝင်သိမ်းပိုင်နိုင်အောင်ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့ဖက်ဒရယ်တောင်တူလေးဓမ္မကိုညက်ကပြောဆိုပါတယ်ရှမ်းပြည်နယ်ကတောင်ကြီးတဆောင်တိုင်းပွဲတော်ရဲ့အတွင်းတောင်ကြီးမြို့မစီအနီးမှာဘုံတွေ့ရှိတဲ့အတွက်ပြည်သူနဲ့ပွဲလာဧည့်သည်တွေထိတ်လန့်ခဲ့ကြပါတယ်နိုဝင်ဘာလ16ရက်မွန်လွဲ2နာရီခန့်မှာတောင်ဝင်းရှိရဲတပ်သားတွေကတောင်ကြီးမြို့မစီအနီးမိပွိုင်နားမှာဘုံနှလုံးတွေ့ရှိတာကြောင့်ပြည်သူတွေထိုက်လန့်ခဲ့ကြပါတယ်။မြို့မစီအတွင်းဆိုင်ခန်းတွေ City Square အတွင်းကဆိုင်ခန်းနဲ့အနီးအနားကဆိုင်ခန်းတွေလည်းဆိုင်ပိတ်ပြီးပြန်ကြပါတယ်။တောင်ဝင်းရှိသူတွေကလမ်းပိတ်ပြီးဘုံကိုဖျက်ဆီးဖို့ကြိုးစားခဲ့ကြပေမဲ့ပထမတလုံးကမွန်လွဲ3နာရီခန့်မှာပောက်ကွဲခဲ့ပါတယ်။ကြံတလုံးကိုတော့ဖျက်ဆီးနိုင်ခဲ့ပါတယ်။ဘုံပောက်ကွဲမှုကြောင့်ထိခိုက်ဒဏ်ရာရတာမရှိပါဘူး။တအပြင် City Square မှာဘုံလိုထင်ရတဲ့မတင်ကားဖွဲ့ရအိမ်မဲကိုထပ်မံတွေ့ရှိပေမဲ့တာဝန်ရှိသူတွေကဘုံမဟုတ်ဘူးလို့အတည်ပြုပြောဆိုပါတယ်။အဝေယာမီးဘုံပြန်ကွင်းမှာရှာဖွေစစ်ဆေးမှုတွေပြုလုပ်ပြီးမတင်ကားဖွဲ့ရပစ္စည်းတစ်စုံတရာမတွေ့ရှိတဲ့အတွက်ဘေးကင်းလုံခြုံစွာလည်ပတ်နိုင်တယ်လို့တဆောင်တိုင်းပွဲတော်ဖြစ်မြောက်ရေးကော်မတီကထုတ်ပြန်ပါတယ်။မွန်ပြည်နယ်ချိုင်မြို့မြို့နယ်ပြားထောင်ဒေသမှာတည်ဆောက်ထားပြီးလည်ပတ်နေတဲ့ကြောင်မူတွေတုံ MCA မော်လမြန်ဘီလက်မြေစက်ရုံစီမံကိန်းကြောင့်ဖြစ်ပေါ်နေတဲ့စိုးကျိုးကိစ္စတွေအပေါ်တရားမျှတရေးအတွက်မွန်ပြည်နယ်လွတ်တော်နဲ့အစိုးရအဖွဲ့အစည်းနဲ့ပြန်လည်သတ်မှတ်ဆောင်ရွက်ပေးဖို့ဒေသခံတွေကတောင်းဆိုနေကြပါတယ်နိုဝင်ဘာလ15ရက်နေ့ကမော်လမြန်မြို့ရမညဟိုတယ်မှာကျင်းပတဲ့ပြားတော်ရင်မြေတရားစရကျွေးဝမှုစစ်တမ်းနဲ့ကျောက်မြူရီဆွေအင်တုံတက်အပိစေယုံမှာထိခိုက်မှုများအစီရင်ခံစာနဲ့အထည်ရန်ရှိုက်တန်းမှတ်တမ်းရုပ်ရှင်မိတ်ဆက်ပွဲမှာဒိရခန့်တွေကတောင်းဆိုခဲ့ကြတာပါ MCA ဗီလမ်မီစေယုံကဒီတမောတွေတွာလာမှုနဲ့ပတ်သက်ပြီးတော့အဓိကနှစ်နာဆုံးမှာတော့ရေလုံကားဒီကနာပေါ့နော်ကျွန်တော်ဒေသမှာဆိုလို့ရှိရင်ရေလုံကားတွေဆိုလို့ရှိရင်ဟိုလက်ကားပိုက်ပြီးချမယ်ရုပ်သားတွေဆိုသူ့နေရာနဲ့ဒီတိုင်းချင်းစနစ်နဲ့ကြွားတစ်နှစ်တာလုံးကိုလိုင်းစင်ပြီးတော့အားလုပ်ရတဲ့လုပ်ငန်းဖြစ်ပါတယ်ဒီတင်မောတွေတွာလာများတော့ဒီကမ်းပီးရဲ့ပြူကြမှုတွေတွေ့ကြအောင်တချို့တချို့တော့ငါးဘန်းခွက်တွေတော်တော်များများကိုပြည့်စည်နေတဲ့ကြောင်ငါးဘန်းခွက်ပြတ်သွားတဲ့ရေလုံသားတွေအဖို့ကတခြားသူများခွက်မှလည်းဟိုဖမ်းမှန်ခွင့်မရှိဘူးဒီတစ်နှစ်တာတော့သူတို့ကိုသူတို့ကဆုံးရှုံးခံပြီးတော့ဟိုလူကမစားဝတ်နေရတဲ့မရှိရင်လည်းဟိုရှိတယ်လို့မျိုးပဲနေပြီးတော့ဒါကိုကပ်တော့လောက်သွားရတဲ့ရည်ချင်းမှရှိတယ်အချို့ကျေးရွာတွေမှာရည်တွင်းမရှိရတဲ့အတွက်အထည်ရမြည်ရည်ကိုတာလက်ရှိအချိန်ထိတောက်သုံးရည်အဖြစ်ထမင်းဟင်းချက်ကြပြီး MCA မော်လမြန်ဘီလက်မြေစက်ရုံတင်ပေါ်သွားလာမှုကြောင့်24နိုင်ပတ်လုံးရည်နောက်သွားတဲ့အတွက်အခက်ခဲတွေကြုံတွေ့နေကြရတယ်လို့သူကဆက်ပြောပါတယ်မော်လမြိုင်ဘီလက်မြေစက်ရုံမှာထုတ်လုပ်တဲ့ဘီလက်မြေကနေကျငွေသိမ်းပေါင်းများစွာအကျိုးအမြတ်တွေဟာကုမ္ပဏီကတာအတိအကျရရှိမှာဖြစ်ပြီးဒေသခံတွေအတွက်ညီမျှမှုကိမ့်မဲ့နေကတရားမျှတမှုမရှိဘူးလို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့မှာဘုံသုံးလုံးပောက်ခွဲမှုနဲ့ပတ်သက်ပြီးဆွဲချက်တင်ခံထားရတဲ့ဦးဝေဝင်းကိုထောင်အနှစ်30ချမှတ်လိုက်ပါတယ်။စစ်တွေပုံပေါမှုဖြစ်စဉ်ကြောင့်အမှုသုံးခုနဲ့ဆွဲချက်တင်ခံထားရတဲ့ဦးဝေဝင်းကိုနိုဝင်ဘာလ16ရက်နေ့ညနေပိုင်းမှာစစ်တွေခရိုင်တရားရုံးကထောင်အနှစ်30ချမ်းမှတ်လိုက်တာဖြစ်ပါတယ်။တမို့တစ်စင်းနဲ့သုံးမို့30ရှာတယ်။ကျွန်တော်ပြောချင်တာကကျွန်တော်ဘေးနေရာမှာပါတယ်။ဘေးနေရာမှာကျွန်တော်စစ်တွေကဝင်ပါခဲ့လေ၊ကုညင်ခဲ့လေ၊စောင်းချောင်းခဲ့လေ။တခုခုမှမကျွန်တော်ဘေးနေရာမှာမဝင်ဘူး။ဒါဝန်နိုင်ငံတော်တမန်တော်ကြီးကပြန်ပြီးတော့စစ်ဆေးပေးရမယ်။တကယ်တမ်းဆိုရင်ကျွန်တော်တို့ကမင်းပါလေဒီနေရာမှာဖြစ်တယ်ဘာဖြစ်တယ်သက်သက်ပြရမှာတခုမှမရှိဘူးဒီတိုင်းပဲဘောင်းကလေးချလိုက်တယ်ဒါလုံးဝတရားဥပဒေနဲ့မညီဘူးဦးဝေဝင်းကိုအမိန့်ချရမှာတရားရုံးကအယူခံဝင်ခွင့်ပြုတဲ့အတွက်သူ့အနေနဲ့ရှင်းနေတဲ့တိုင်ပင်ပြီးအယူခံဝင်သွားမယ်လို့လည်းဦးဝေဝင်းကဆိုပါတယ်ဦးဝေဝင်းနဲ့အတူအမှုတမှုနဲ့ဆွဲချက်တင်ခံထားရတဲ့ဦးမောင်ဦးမြင့်ကိုတော့တရားရုံးကကွယ်လွန်ချလုပ်ပေးလိုက်ပါတယ်
စစ်တွေမြို့မှာဖေဖော်ဝါရီလ24ရက်နေ့ကဘုံတုံးလုံးပတ်ကွဲခဲ့ပေမဲ့လူသေးဆုံးမှုမရှိခဲ့ပါဘူးအဲ့ဒီဖြစ်စဉ်ကြောင့်ရုတ်ခန့်900ကိုတန်တရားနဲ့ဖမ်းဆီးခဲ့ပေမဲ့အဲ့ဒီထဲကငါးရောက်ကိုရဲကမတ်လထဲမှာအမခန့်နဲ့လုပေးခဲ့ပါတယ်ကျန်တဲ့၄ရောက်ထဲကနှစ်ရောက်ကိုဩဂုတ်လ10ရက်နေ့မှာထောင်ချောက်လာချမှတ်ခဲ့ပြီးဦးဝင်းနဲ့ဦးမောင်ဦးမြင့်တို့ကိုအခုမှအမိ
ီဟာဒေတာခန့်တွေရဲ့မြေယာကိုတရားဝင်သိမ်းပိုက်နိုင်အောင်ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့ဖက်ဒရယ်တောင်တူလေသမားကွန်ရက်ကပြောဆိုပါတယ်။အဲဆင်ရှိယစီကာနာ2017စက်တင်ဘာအောက်တိုဘာမှာထုတ်ပြန်တဲ့မြမမြေလွတ်မြေလတ်မြေရိုင်းဥပဒေအရလက်မှတ်မရှိသူတွေပြန်ချရမယ်အထောက်အထားမရှိပဲလုတ်ကင်စားတော့နေသူတွေကိုထောင်တန်းချငွေတန်းချမယ်လို့ပြောထားတယ်။ဒါကတော့အစိုးရအနေနဲ့တိုင်းရင်းသားတွေရဲ့မြေယာတွေကိုဒုတိယအကြိမ်ထပ်မံသိမ်းပိုက်ဖို့ကြိုးစားနေတယ်လို့ပဲမြင်ပါတယ်။ဒါကတော့မလုပ်သင့်ဘူးလို့မြင်တယ်။ဒုတိယအနေနဲ့ကတော့ဒီနေ့စစ်ဆောင်တွေဟာနေရက်စွန့်ခွာပြီးတချို့ဆိုပြီးပါရောက်သွားတယ်။ဒီအချိန်မြေလွတ်မြေလတ်မြေရိုင်းလက်မှတ်ချဖို့ဆိုတာမဖြစ်နိုင်တဲ့ကိစ္စဖြစ်တယ်။မြန်မာကိစ္စနဲ့ပတ်သက်ပြီးတော့ဒီနေ့မြန်မာပြည်မှာစစ်မှန်တဲ့ငြိမ်းချမ်းရေးရမှဖြည့်ရှင်းပြီးနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေလုံးသိနေလို့ထုတ်ပြန်ထားတာပါ FEFN လို့ခေါ်တဲ့ဖက်ဒရယ်တိုင်းရင်းသားတောင်တူလေဓမ္မကွန်ရက်ကဒီကိစ္စနဲ့ပတ်သက်ပြီးနိုဝင်ဘာလ10ရက်နေ့17ရက်နေ့ကကယားပြည်နယ်လွယ်ကော်မှာအစည်းအဝေးပြုလုပ်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်ကချင်ရှမ်းကရင်နီကရင်ချင်းမွန်စားတဲ့ဒိရခန်တောင်တူလေဓမ္မအဖွဲ့ထဲကကိုစလဲ34ဦးတက်ရောက်တဲ့ဆွေးနွေးပွဲကနေဌာနေတိုင်းရင်းသားမြေယာအရေးအတွက်အရေးကြီးတဲ့အဆိုတွေကိုထုတ်ပြန်တောင်းဆိုမှုပြုလုပ်ထားပါတယ်။ငင်းချရဲ့တစ်ဆုံနေမှုတွေကိုနီလန်းရှာကြော်ဖြတ်နိုင်ဖို့အတွက်အစိုးရငင်းချရဲ့ကော်မရှင်နဲ့ MCA အပြည့်ရတိုင်းရင်းသားလက်နက်ကိုင်တော်လန်ရေးအဖွဲ့တွေထိုင်းနိုင်ငံချင်းပိုင်မြို့မှာအလို့တဘောတွေ့ဆုံခဲ့ကြသလို NCA အပြည့်မရသေးတဲ့အဖွဲ့တွေနဲ့လည်းတခြားစီတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA ရှမ်းပြည်တမတော်တောင်ပိုင်းအဖွဲ့အကွဋ္ဌဗိုလ်ချုပ်ကြီးရစုဦးဆောင်တဲ့အဖွဲ့နဲ့ငင်းချရေးကော်မရှင်အတွင်းရေးမှူးအငိမ့်စားတုဗိုလ်ချုပ်ကြီးဟောင်းဦးခင်စောဦးတို့ခေါင်းဆောင်တဲ့အဖွဲ့တို့ကတော့နိုဝင်ဘာလ16ရက်နေ့ညနေပိုင်းမှာတခြားတွေ့ဆုံခဲ့တာပါ။ကျွန်တော်တို့ဘက်ကလည်းပြီးခဲ့တဲ့ဒီစနေနေ့မှာ statement ထုတ်တာပေါ့အဲ statement အပေါ်မှာကျွန်တော်တို့ဘက်ကဟိုစန္ဒာလို့ကျွန်တော်ပြန်ဆွေးနွေးတာရှိတယ်အဲ့မှာထင်တော့ရတိဆွနေတဲ့အပိုင်းတွေဟိုကြော်ဖြတ်နေတယ်အားလုံးအစီအစဉ်နည်းလမ်းတွေကျွန်တော်ဆွေးနွေးခဲ့ကြပါတယ်ဟိုခြုံပြီးပြောရင်တော့ဒီနေ့ကျွန်တော်တို့တဘောဆိုပေမဲ့လည်းကောင်းမွန်တဲ့ဟိုရရတော့ရရတယ်လို့ဆိုမှာပေါ့ရှိလုပ်ငန်းစဉ်အတွက်အဆင်ပြေတယ်နိုဝင်ဘာလ19ရက်နေ့မှာတော့ငင်းချရဲ့ကော်မရှင်အဖွဲ့နဲ့ NCA အပြည့်ရအဖွဲ့တွေရဲ့ငင်းချရဲ့လုပ်ငန်းစဉ်ဦးဆောင်အဖွဲ့ PPSD ကအကြံပေးပုဂ္ဂိုလ်တွေနဲ့တရားတွေ့ဆုံဆွေးနွေးခဲ့ပါတယ်။ညနေပိုင်းမှာတော့ကရင်မျိုးသားစည်းရုံး KNU အဖွဲ့ကအထွေထွေအတွင်းရမှုဘုရုစောတာတို့မှဦးဆောင်တဲ့အဖွဲ့နဲ့တွေ့ဆုံပြီးကြေလည်မှုမရှိဖြစ်နေတဲ့အကြောင်းအရာအကုန်လုံးနှီးပါကို၃နိုင်ကျော်ကြာအလွတ်တဘောတွေ့ဆုံဆွေးနွေးခဲ့ပါတယ်။NCA အကောင့်ထဲပေါ်ရမှာမတူညီတဲ့အတိတ်ပဲဖွင့်ဆိုမှုတွေကြောင့်အစင်မပြေမှုတွေကြုံတွေ့နေရတဲ့အခြေအနေပေါ်မူတည်ပြီးဘယ်လိုဆက်အပြေရှာမလဲဆိုတာကိုအဓိကဆွေးနွေးကြတယ်လို့ KNU ထွတ်ထွတ်တွင်ရင်မှုဘုဒ္ဓစောတာတို့မူကပြောပါတယ်။ရှင်နုပွဲတိုင်းကအရာထင်မှာအရာအကျိုးရှိပြီးတော့ဟိုအရာထင်တယ်လို့ပဲကျွန်တော်ယုံကြည်ပါတယ်။ဘာကြောင့်လဲဆိုတော့ရှင်ပွဲတွေကနေရှင်ဒီပြည့်စုံရှင်နေဖြေရှာတဲ့ကျွန်တော်ရည်ကြည်ချင်းမှုကိုအဆင့်ဒီတိုင်းတလှမ်းချင်းလှမ်းရမယ့်ခြေလှမ်းနေလို့ကျွန်တော်လာခဲ့တာပေါ့နော်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီငင်းချိုင်းလုပ်ငန်းစဉ်ကိုအောက်ခေါက်တဲ့ပေါ်အောင်ခေါက်တဲ့ပေါ်တဲ့နေရာမှာလည်းဒီရှင်နီပွဲကလွတ်တဘောရှင်နီပွဲတွေကအလွတ်တဘောလို့ပြောတယ်ဆိုပေမဲ့အပန်းကြီးပုပ်ပွင့်လင်းလင်းနဲ့ရင်းရင်းနှီးနှီးနဲ့ကျွန်တော်တို့အပြေရှာနိုင်တဲ့အခြေခံတွေရတဲ့အတွက်ကြောင့်ကျွန်တော်ဒီအခြေခံတွေကနေတော့ကျွန်တော်ရှေ့ဆက်သွားနိုင်တဲ့အများကြီးဖြစ်ပါတယ်ကရင်အမျိုးသားစည်းရုံး KNU အနေနဲ့ကတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့ NCA လမ်းကြောင်းပေါ်ကနေတိုးဖယ်မသွားဘဲဆက်လက်စ조사ဖြေရှာသွားမှာဖြစ်တယ်လို့လဲဘဒုစောတာတို့မူကဆက်ပြောပါတယ်
MCA အပြည့်ရလက်မှတ်မထိုးရသေးတဲ့ကရင်နီမျိုးသားတွတ်တရေးပါတီ KNPP အဖွဲ့ဒုဥက္ကဋ္ဌခူဦးရဲဦးဆောင်တဲ့အဖွဲ့ကိုတော့နိုဝင်ဘာလ18ရက်နေ့မနက်ပိုင်းမှာနန္နာရီကြောကြာပြည်နယ်အဆင့်ပြည်ထောင်စုအဆင့်ပနမအပြည့်ရလက်မှတ်ရေးထိုးထားတဲ့စာချုပ်အပေါ်အကောင့်ထဲမဖော်နိုင်မှုတွေကိုအဓိကထားဆွေးနွေးခဲ့ပြီး NCA လမ်းကြောင်းပေါ်တက်လက်နိုင်မဲ့ရလက်ကောင်းတွေရပေမဲ့စောင့်ကြည့်ရမယ့်အနေအထားရှိသေးတယ်လို့ပြောဆိုပါတယ်အထူးသဖြင့်ကတော့ကျွန်တော်တို့ပြည်နယ်အစိမ့်လက်ဆိုင်အစည်းအဝေးမှာကျွန်တော်တို့မြင်ပြင်းမှာကျွန်တော်တို့နေတဲ့လူကအာပါဝင်ပတ်သက်နေရတဲ့ကျွန်တော်တို့အထူးသဖြင့်ဒီပြည်နယ်အစိုးရပိုင်းကတပ်ပိုင်းကတောင်ရှိသူတွေကဟိုနည်းနည်းကျွန်တော်တို့ငြိမ်းချမ်းရေးဖြစ်စဉ်နဲ့ပတ်သက်ပြီးကျွန်တော်တို့ရရှိထားတဲ့ bilateral agreement သဘောတူညီချက်ရဟိုညှိနှိုင်းအဖြစ်ရှာတဲ့နေလန်းဟိုတွားတဲ့အခါမျိုးတွေမှာနည်းနည်းလေးအဆက်ဆက်ဟိုတိတ်မရှိသလိုတော့ကျွန်တော်တို့တွေ့ရတာပေါ့နော်အဲလိုနည်းနည်းအချိန်တိတ်ပြီးတော့အချိန်ဆဲမမိတဲ့အနေထားပုံမှာတော့တချို့ကိစ္စရတွေကကျွန်တော်တို့ချိန်ချိန်လုံးမလွယ်တာတွေရှိတူတပြတော့တပ်ပိုင်းဆိုင်ကိစ္စနောက်တချို့ကိစ္စရတွေကတော့ကျွန်တော်တို့ဒီလိုပညာရေးကျန်းမာရေးကိစ္စအဆောင်ရွက်တဲ့အခါမျိုးတွေမှာလည်းဟိုနည်းနည်းကျွန်တော်တို့ကြားထဲမှာအထက်နဲ့အောက်နားလည်မှုပိုလွှဲတာမျိုးတွေနဲ့ရှိတော့ပေါ့နော်အဲဒီဟာမျိုးလေးတွေတော့ရှိပါတယ်အဲ့တော့ဒီနေ့လူသဘောတွေ့ဆုံပွဲမှာဒီကိစ္စရအားလုံးကိုကျွန်တော်တို့ယူနေခွင့်ရတယ်။အဲ့ဒီအပေါ်မှာတော့ကျွန်တော်လူအဖက်လည်းပကတိအချင်းတွေကိုကျွန်တော်တို့အလုံးစုံဟိုနားလဲသဘောပေါက်လာတယ်လို့ပြောလို့ရပါတယ်။ကရင်နီမျိုးသားတွတ်တရေးပါတီ KNPP အဖွဲ့ဟာအစိုးရငြိမ်းချမ်းရေးကော်မရှင်နဲ့တရားဝင်တစ်ကြိမ်သာတွေ့ဆုံနိုင်ခဲ့ပြီးအလွတ်တော်ပေါ်ဆွေးနွေးမှုကတော့အခုတစ်ကြိမ်ဟာတတိယကြိမ်ဖြစ်ပါတယ်။ကချင်ပြည်လွတ်လပ်ရေးအဖွဲ့ KIO ကဗိုလ်မှူးကြီးလာအောင်သူ့ဗိုလ်မှူးကြီးစောတွေနဲ့ဒေါ်ချာနန်တို့ပါဝင်တဲ့အဖွဲ့ကိုတော့ညနေ၂နာရီခွဲမှာအလွတ်တဘောဆက်လက်တွေ့ဆုံဆွေးနွေးတာရှိခဲ့ပေမဲ့ KIO အဖွဲ့ကတွားရောက်တင်းမီယူစီလိုတာကြောင့်တင်းမီဒီယာတွေကိုတင်းယူခွင့်တားမြစ်ခဲ့ပြီးဆွေးနွေးမှုအခြေအနေတွေကိုသိရှိခွင့်မရခဲ့ပါဘူးအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်